များမှမေ့မရနိုင်တော့သူမတွေ့ရကြခဲ့တော့လဲဆွဲလန်းခြင်းများနဲ့အတူတူသူ့ကိုတတိယခြင်းကကိုယ်စိတ်ကိုခြောက်လှန့်နေတယ်လို့တမူကာမောဒတိုင်းမောတို့တိုင်းကပို့နေကလေးနဲ့လာနိုင်တော့သူမိုင်းရှူမျိုးကိုရောက်စင်တော့ကသူ့အပြုံးကလေးနဲ့နှကူမှုချိုးပြူသူ့အမိကလေးနဲ့ခင်မွေးတဲ့အကျွမ်းဝင်ရေးကတကယ်လွယ်ကူသွေးမချစ်တတ်ဘူးတကယ်ကြံပြုံးကလေးကိုတသက်လုံးမဲ့မေ့ဖို့ရမလွယ်ခုသူကမမှုကလေးကတခြားချို့သောမိန်းကလေးတွေနဲ့မတူခင်မင်းမှုကိုကြော်တော်လို့ပိုင်ဆိုင်မှုဆိုတာလေဖွင့်မပြောရတဲ့ကိုမှရင်သူသူကမမှုကလေးကတခြားချို့သောမိန်းကလေးတွေနဲ့မတူခင်မင်းမှုကိုကြော်တော်လို့ပိုင်ဆိုင်မှုဆိုတာလေဖွင့်မပြောရတဲ့ကိုမှရင်မှုအချိန်တန်လို့ဤပြန်ခြင်းသည်မရွေးနိုင်တဲ့သဘောရင်မှုသူ့အနာကလေးကိုစားပြေလို့ထုတ်ဆက်ရင်းတဲ့အတူရုပ်တရက်ကွေကွင်းခြင်းမှဖြစ်ခြင်းမလှဘူးဖြစ်နေသည်တူပြုံးကလေးကိုတသက်လုံးမဲ့မေ့ဖို့ရမလွယ်